Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 MHz at 8:30 a.m. and 25 meter 11.94 MHz at 8:30 p.m. Myanmar Standard Time.မင်္ဂလာပါရှင်အမျိုးသားညီညွတ်ရေးအစိုးရရဲ့အသံလွှင့်ဌာနရေဒီယိုအန်ယူဂျီကိုမနက်ပိုင်း၈နာရီခွဲမှလိုင်းတို16မီတာ 19.89 MHz ညပိုင်း၈နာရီခွဲမှလိုင်းတို25မီတာ 17.6 MHz တို့မှာဓာတ်ရိုက်ခံရနိုင်ပါပါရှင်မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေအခုချိန်ကစပြီးရေဒီယိုအန်ယူဂျီအစီအစဉ်တွေကိုဓာတ်ရိုက်အသံလွှင့်ပေးနေပါပါရှင်မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝဘေးစစ်အာဏာရှင်ဘေးတို့ကနေကင်းဝေးပြီးဘေးကင်းလုံခြုံကြမှာကြပါစေလို့ရေဒီယိုအယူဂျီအဖွဲ့သားများကဆုတောင်းမြတ်တာပို့သလိုက်ရပါတယ်ရှင်ဒီကနေ့2024ခုနှစ်ဇူလိုင်လ28ရက်နေ့ရေဒီယိုအယူဂျီရဲ့မနက်ပိုင်းစီစဉ်များကိုစတင်ထုတ်လွှင့်ပေးပါတော့မယ်ရှင်ပထမဆုံးအနေနဲ့ရေဒီယိုအယူဂျီရဲ့စစ်ရေးသတင်းကောက်နှုတ်ချက်ကိုလူဦးနိုင်မှဖက်ချားတင်ဆက်ပေးမှဖြစ်ပါရဲ့ရှင်မင်္ဂလာပါခင်ဗျာအခုချိန်ကစပြီး2024ခုနှစ်ဇူလိုင်လ28ရက်မနေ့ကမှတင်ပြပေးမယ်ရေဒီယို NUG စီးရီးသတင်းများကိုဖက်ချားတင်ပြပေးသွားမှာဖြစ်ပါရယ်ခင်ဗျာကျွန်တော်ကတော့လူဦးနိုင်ပါအခုပထမဆုံးတပုတ်အနေနဲ့လာရှိုးအမှတ်912စင်မီပြင်အင်ဂျင်နီယာတက်ရင်ဟူပိတ်ဒူဂိန်းနဲ့ခလာရ41တက်ရင်တိမ့်ပိုက်ထားတဲ့ရုပ်တံများ MNTAA ထုတ်ပြန်တဲ့သတင်းကိုတင်ပြပေးပါမယ်။ဇူလိုင်လ29ရက်နေ့မှာလာရှိုးအမှတ်912စင်မီပြင်အင်ဂျင်နီယာတက်ရင်ခလာရ41တက်ရင်တိမ့်ပိုက်ထားတဲ့ရုပ်တံများ MNTAA ကသတင်းထုတ်ပြန်ခဲ့ပြီးရှင်းလင်းရေးပြုလုပ်နေကြောင်းသိရပါတယ်။ဇူလိုင်လ26ရက်နေ့ညနေ 6:15 မိနစ်မှာ MNTAA တက်ရဲ့အမြောက်တက်ရင်များပူပေါင်းပြီးလာရှိုးမြို့ဟိုပိတ်တိုးဂိတ်မှာကြန့်ရှိနေသေးတဲ့မင်းအောင်လှိုင်ရဲ့အာဏာသိမ်းတပ်ဖွဲ့ဝင်များကိုစတင်တိုက်ခိုက်ခဲ့ပြီးညနေ9နာရီခွဲအချိန်မှာတိုးဂိတ်ကိုအောင်မြင်စွာသိမ်းပိုက်နိုင်ခဲ့တယ်လို့သိရပါတယ်။လက်ရှိမှာကြာရှုံးနေတဲ့ရန်သူအကြွမ်းအကြံများကိုရှင်းထုတ်နေကြပြီးဇူလိုင်လ25ရက်နေ့မှာလဲလာရှိုးမြို့ရှိမင်းအောင်လှိုင်အာဏာသိမ်းတပ်ရဲ့ခလာရ41တပ်ရင်းနဲ့အမှတ်912စစ်မြေပြင်အင်ဂျင်နီယာတပ်ရင်းကိုသိမ်းပိုက်နိုင်ခဲ့တယ်လို့ဖော်ပြထားပါတယ်။ MNDAA ရဲ့လုံခြုံရေးစီမံခန့်ခွဲမှုအဖွဲ့များဟာလာရှိုးမြို့ကိုလှည့်ကင်းကာကွယ်ပြီးနေကြကြောင်းထုတ်ပြန်ထားပါတယ်ခင်ဗျာဆက်လက်ပြီး1029စစ်စင်ရေးအပိုင်းနှင့်33ရက်မြောက်မှာကြောက်မင်းနဲ့မူးမိတ်မျိုးများမှာတိုက်ပွဲဆက်လက်ဖြစ်ပွားတဲ့တဲ့ရင်ကိုတင်ပြပေးပါမယ်1029စစ်စင်ရေးအပိုင်းနှင့်33ရက်မြောက်နေ့ဖြစ်တဲ့ဇူလိုင်လ29ရက်နေ့မှာကြောက်မင်းနဲ့မူးမိတ်မျိုးများမှာတိုက်ပွဲများဆက်လက်ဖြစ်ပွားနေတယ်လို့တအောင်းအမျိုးသားလွတ်မြောက်ရေးတပ်မတော် TNLA ကထုတ်ပြန်ထားပါတယ် TNLA တပ်မဟာနှစ်နေမြေကြောက်မင်းမျိုးကစစ်ကောင်စီရဲ့စကခ1ခမာယ931နဲ့932တို့တက်ဆွဲထားတဲ့လွဲခွန်တောင်နဲ့တာဝါတိုင်းစခန်းကုန်းတို့ကိုနေ့လယ်12နာရီမှာလိုက်လံရှင်းလင်းခဲ့ရာနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့ဆိုပါတယ်အလားတူမနက်6နာရီခန့်ကတပ်မဟာ3နယ်မြေမိုးမိတ်မြို့ညောင်ပင်ဆောင်နဲ့ဒိုးပင်ရှိစကခ21လက်အောက်ခံခလာရ296တပ်စခန်းမှာနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့တယ်လို့မနက်10နာရီအချိန်မှာစကခ21လက်အောက်ခံခလာရ223နဲ့၎င်းမိုးမိတ်ဗျူဟာဂုံးရှိစကခ21လက်အောက်ခံခလာရ348နဲ့၎င်းထိတွေ့တိုက်ပွဲများဖြစ်ပွားခဲ့တယ်လို့သိရပါတယ်။ဒါအပြင်မိုးကုတ်မြို့နယ်အတွင်းမှာရှိတဲ့ထွက်ပြေးသွားတဲ့စစ်ကောင်စီတပ်သားတချို့ကိုလိုက်လံရှင်းလင်းခဲ့ရမှာတနက်၄လက်နဲ့အခြားပစ္စည်းများကိုတင်စီရမိခဲ့တယ်လို့ PSLF TNLA ကဖော်ပြထားပါတယ်ခင်ဗျာ။ဆလဘီကြောက်နီမော်တာဝါတိုင်ဂုံးမှဆင်းလာတဲ့စစ်ကောင်စီတပ်သား2ဦးကိုပြစ်ခတ်ရှင်းလင်းနိုင်ခဲ့ပြီးတော့လက်နက်ခဲယမ်းများတင်စီရရှိတဲ့တဲ့တင်ကိုတင်ပြပေးပါမယ်။တနင်္သာရီတိုင်းဒဝဲခရိုင်လောင်းလုံမြို့နယ်ကြောက်နီမော်ကျေးရွာတာဝါတိုင်ဂုံးမှဆင်းလာတဲ့စစ်ကောင်စီတပ်သား2ဦးကိုပြစ်ခတ်ရှင်းလင်းနိုင်ခဲ့ပြီးတော့လက်နက်ခဲယမ်းများတင်စီရရှိခဲ့တယ်လို့လောင်းလုံပကဖကတဲ့တင်ထုတ်ပြန်ထားပါရယ်။ဇူလိုင်လ26ရက်နေ့မနက်9နာရီခွဲခန့်ကတာဝါတိုင်ဂုံးကနေဆင်းလာတဲ့စစ်ကောင်စီတပ်သား2ဦးကိုပြစ်ခတ်ရှင်းလင်းခဲ့တာဖြစ်ပြီးတော့M1 တလက် M3 တလက်မဂဇင်းနှစ်ခုနဲ့ G40,000 ကိုတင်စီရရှိခဲ့တယ်လို့ဆိုပါတယ်အဆိုပါတိုက်ခိုက်မှုကိုလောင်းလုံမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖမှလက်ပြတက်စုတောသားလီတက်စုဂလုံတက်စုနဲ့ဒဝဲခရိုင်တပ်ရင်းတစ်တို့ကပူးပေါင်းဆောင်ရွက်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျာ
ဆက်လက်ပြီးတပိတ်ချင်းမျိုးတွေကတွင်းငယ်ရဲစခန်းနဲ့တကောင်းတောင်ပေါ်ရဲစခန်းအားတိမ့်ပိုက်ရရှိတဲ့တဲ့ရင်ကိုတင်ပြပေးပါမယ်။မန္တလေးတိုင်းပြည်ဦးလွင်ခရိုင်တပိတ်ချင်းမျိုးနဲ့တွင်းငယ်ရွာရှိရဲစခန်းနဲ့တကောင်းတောင်ပေါ်ရှိရဲစခန်းတို့ကိုတိုက်ခိုက်တိမ့်ပိုက်နိုင်ခဲ့ကြောင်းပြည်သူ့ကာကွယ်ရေးတပ်မတော်အမှတ်၁စစ်တီသားကသတင်းထုတ်ပြန်ထားပါတယ်။ဇူလိုင်လ28ရက်နေ့မနက်ပိုင်းမှာတွင်းငယ်ရွာရှိရဲအုပ်ကျော်ဝနထုံးဦးစီးတဲ့ရဲအင်အား၉ဦးခန့်ရဲစခန်းကိုမန္တလေးတိုင်းတာဝန်ခံရုံးမှကုတ်ကဲပြီးတော့အမှတ်909တပ်ရင်း KIA KPDF ABSDF နဲ့တပိတ်ချင်းမျိုးနဲ့ပါကာဖာတို့ကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာလို့ဆိုပါတယ်။အဆိုပါတိုက်ပွဲအတွင်းစစ်ကောင်စီဘက်မှ၄ဦးသေဆုံးခဲ့ကတဦးဒဏ်ရာရခဲ့ပြီးတော့2ဦးကိုအရှင်ဖမ်းဆီးရမိခဲ့က2ဦးပျောက်ဆုံးနေတယ်လို့သိရပါတယ်။ဒါပြင်လက်နက်ငယ်6လက်ကြီမျိုးစုံ1103ကြောင်လက်ပစ်ဘုံ5လုံးကြီအိမ်19ခု equipment 5စုံကြော်ဘုတ်အိတ်1လုံးကပတ်တစ်ခုဘေးလွယ်အိတ်3လုံးအုတ်ထုတ်1လုံးစကားပြောဆက်1လုံးလက်ကင်ဖုံး6လုံးကီးပတ်ဖုံး1လုံးတို့ကိုတင်စီရရှိခဲ့ကြောင်ဖော်ပြထားပါတယ်။ဒါအပြင်ဇူလိုင်လ25ရက်နေ့မနက်ပိုင်းကလည်းတကောင်းတောင်ပေါ်ရှိရဲကင်းစခန်းအားအထူးလှုပ်ရှားတပ်ရင်း3နဲ့တပိတ်ချင်းမြို့နယ်ပါကာဖာတို့ကဝင်ရောက်စီးနှင်းသိမ်းပိုက်နိုင်ခဲ့ပြီးတော့လက်နက်ငယ်73လက်ကြီမျိုးစုံ1000ကျော်နဲ့ကြီအိတ်28ခုတို့ကိုတင်စီရရှိခဲ့တယ်လို့သိရပါတယ်ခင်ဗျာ။ဆလဘီရွှေဘုံမြို့နယ်မှာစစ်ကောင်စီတပ်ဖွဲ့အား၂ရက်ဆက် drone ဖြင့်ဘုံချတိုက်ခိုက်တဲ့တဲ့ရင်ကိုတင်ပြပေးပါမယ်။စကိုင်းတိုင်းရွှေဘုံမြို့နယ်ဇီးပြူကုန်းရွာနဲ့မြို့လှရွာတို့မှာစစ်ကောင်စီတပ်ဖွဲ့အား၂ရက်ဆက်တိုက် drone ဖြင့်ဘုံတိချတိုက်ခိုက်ခဲ့တယ်လို့ DUGF Dragon Urban Guerrilla အဖွဲ့ကတင်ထုတ်ပြန်ထားပါတယ်။ဇူလိုင်လ24ရက်နေ့ကရွှေဘုံမြို့နယ်ကနေဇီးပြူကုန်းရွာကိုရောက်ရှိလာတဲ့စစ်ကောင်စီတပ်ဖွဲ့အား drone ဖြင့်ဘုံချတိုက်ခိုက်ခဲ့ပြီးတော့ဇူလိုင်လ25ရက်နေ့မှာဇီးပြူကုန်းမှမြို့လှရွာကိုရောက်ရှိလာတဲ့စစ်ကောင်စီတပ်ဖွဲ့ကို drone ဖြင့်ထပ်မံတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။အဆိုပါတိုက်ခိုက်မှုအတွင်းစစ်ကောင်စီဘက်မှထိခိုက်မှုရှိခဲ့ပြီးတော့လက်နက်ကြီးများဖြင့်စေချိန်ထပ်မင်းပစ်ခတ်ခဲ့ပြီးမဲ့တော်လှန်ရေးဘော်များအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။အဆိုပါတိုက်ခိုက်မှုကို DUGF Dragon Urban Guerrilla Fire Dragon King U ရွှေဘိုခရိုင်တပ်ရင်း Lee Snake Eyes PDF တို့ကပူးပေါင်းဆောင်ရွက်ခဲ့တာဖြစ်ပါတယ်ခင်ဗျာ။ဆလဘီလိုက်ကော်မျိုးမိုင်းလုံးရက်ကွက်အတွင်စစ်ကြောင်းဖြန့်ပြီးစစ်ရေးလှုပ်ရှားလာတဲ့စစ်ကောင်စီတပ်ဖွဲ့များမှဇူလိုင်လ1ရက်နေ့မှစပြီးတော့မိရှုဖြက်စီးခြင်းကြောင့်မိုင်းလုံးရွာတန်းရှိရက်ကွက်များတည်းရှိပြည်သူလူထုနေအိမ်60ကျော်မိလောင်ပျက်စီးခဲ့တဲ့တဲ့င်းကိုတင်ပြပေးပါမယ်။ကင်းနီပြည်လိုက်ကော်မျိုးမိုင်းလုံးရက်ကွက်အတွင်စစ်ကြောင်းဖြန့်ပြီးတော့စစ်ရေးလှုပ်ရှားလာတဲ့စစ်ကောင်စီတပ်ဖွဲ့များမှဇူလိုင်လ1ရက်နေ့ကစတင်ပြီးမိရှုဖြက်စီးခြင်းကြောင့်မိုင်းလုံးရွာတန်းရှိရက်ကွက်များတည်းရှိပြည်သူလူထုနေအိမ်60ကျော်မိလောင်ပျက်စီးခဲ့ပါတယ်။ဇူလိုင်လ29ရက်နေ့မှာ KNTF ဗဟုသတင်းနဲ့ပြန်ကြားရေးဌာနကအသိပေးထုတ်ပြန်ထားတာပါ။ကရင်နီပြည်နယ်လိုက်ကော်မြို့မှာဇွန်လနောက်ဆုံးအပတ်ကစတင်ပြီးစစ်ကောင်စီတပ်ဖွဲ့များမှမိုင်းလုံးရက်ကွက်အတွင်းသို့အင်အားဖြည့်ပြီးစစ်ရေးလှုပ်ရှားမှုများစတင်ခဲ့ပြီးတဲ့နောက်ဇူလိုင်လ10ရက်နေ့ကစတင်ကဒီကနေ့အထိမိုင်းလုံးရွာတန်းရှိရက်ကွက်များအတွင်းရှိပြည်သူလူထုနေအိမ်များအားအကြောင်းအရင်းမရှိမိရှုဖြက်စီးခြင်းများကိုနေ့စဉ်နေပါဇက်တိုက်လှုပ်ဆောင်ခဲ့တယ်လို့ဖော်ပြထားပါတယ်။လိုက်ကော်မြို့မိုင်းလုံးရက်ကွက်အတွင်းစစ်ကြောင်းဖြန့်ပြီးစစ်ရေးလှုပ်ရှားလာတဲ့စစ်ကောင်စီတပ်ဖွဲ့များမှာဇူလိုင်လ10ရက်နေ့ကစတင်ပြီးတော့ရက်ကွက်အတွင်းရှိလူထုနေအိမ်အဆောက်အအုံများအားဖျက်ဆီးဝင်ရောက်ပြီးပစ္စည်းများယူဆောင်ခဲ့တဲ့အပြင်မိရှုဖျက်ဆီးခြင်းများကိုနေ့စဉ်ရက်ဆက်လှုပ်ဆောင်နေခဲ့ပြီးတော့ဇူလိုင်လ29ရက်နေ့အထိ၎င်းတို့မိရှုဖျက်ဆီးခြင်းကြောင့်မိုင်းလုံးရွာတန်းရှိရက်ကွက်များတည်းရှိပြည်သူလူထုနေအိမ်60ကျော်မိလောင်ပျက်စီးခဲ့တယ်လို့ဆိုပါတယ်။တစ်လေးလုံးစစ်စင်ရေးစတင်တဲ့အချိန်ကစတင်ပြီးတော့ဒီကနေ့အထိလိုက်ကော်မြို့အနှံ့မှာမိမိတို့တော်လန်ရေးတပ်ဖွဲ့များနဲ့စစ်ကောင်စီတပ်ဖွဲ့များအကြားထိတွေ့တိုက်ပွဲများမှာရက်တံသွားခဲ့ခြင်းမရှိပေတိုက်ပွဲများဇက်တိုက်ဖြစ်ပွားနေစေဖြစ်ကြောင်းအတိပေးအပ်တယ်လို့ဖော်ပြထားပါတယ်။ဇွန်လနောက်ဆုံးအပတ်ကစတင်ပြီးစစ်ကောင်စီတပ်ဖွဲ့များမှလိုက်ကော်မြို့မိုင်းလုံးရက်ကွက်အတွင်သို့အင်အားဖြည့်ကာစစ်ကြောင်းများဖြန့်ထိုးပြီးတော့စစ်ရေးလှုပ်ရှားလာခဲ့တာကြောင့်မိမိတို့ KNTF တပ်ရင်းများနဲ့အတူ KA MKCDF တို့ပူးပေါင်းပြီးစစ်ကောင်စီတပ်ဖွဲ့များအားတံပြန်ထိုးစစ်ဆင်တိုက်ခိုက်ခဲ့ရမှာမိုင်းလုံးရွာတန်းရှိထူထူငန်သာလိုက်ကော်နီးပညာတက္ကသိုလ်နဲ့မြားကလက်တောင်တို့မှဇူလိုင်လ4ရက်နေ့ကစတင်ပြီးထိတွေ့တိုက်ပွဲများပြင်းထန်ခဲ့ကဒီကနေ့အထိတိုက်ပွဲများရက်ဆက်ဖြစ်ပွားနေစေဖြစ်တယ်လို့အတည်ပြုထားပါတယ်ခင်ဗျာ။မိဖက်ဒေါ်လန်ရေးတပ်ဖွဲ့များအနေဖြင့်စစ်ရေးအသည့်စစ်ရေးအသည့်မပေါ့လျော့ပဲမိမိတို့နဲ့ဟန်ချက်ညီညီပူးပေါင်းဆောင်ရွက်မှုများလှုပ်ဆောင်ကြပါယံမန္တလေး PDF တိုက်ထွန်းထားတဲ့တရင်ကိုဆက်လက်တင်ပြပေးပါမယ်။မိဖက်ဒေါ်လန်ရေးတပ်ဖွဲ့များအနေနဲ့စစ်ရေးအသည့်စစ်ရေးအသည့်မပေါ့လျော့ပဲမိမိတို့နဲ့ဟန်ချက်ညီညီပူးပေါင်းဆောင်ရွက်မှုများလှုပ်ဆောင်ကြပါယံမန္တလေး PDF မှာတိုက်တွန်းထားပါတယ်။ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးဟာ2024ခုနှစ်ဇူလိုင်လ18ရက်နေ့မှာစင်ကူးမြို့နယ်အားအပိသက်တင်းယူရရှိခဲ့ပြီးတော့စစ်ကောင်စီမှဇူလိုင်လ20ရက်နေ့မှာတင်းမုံ5စီးကန်
ြစ်မြေချောင်းမှတဆင့်စင်ကူးမျိုးကိုတံပြန်ထိုးစစ်ပြုတ်လောက်လာခဲ့ပြီးတော့မိမိတို့ဘက်မှရန်သူအထိနာသွားစီရန်တုံ့ပြန်တိုက်ခိုက်နိုင်ခဲ့သဖြင့်ရန်သူဟာမြစ်တစ်ဖက်ကမ်းသို့ဆုတ်ခွာသွားခဲ့တယ်လို့ဖော်ပြထားပါတယ်။ဒါကြောင့်မန္တလေး PDF အနေဖြင့်စင်ကူးမျိုးနယ်အတွင်းနယ်မြေလုံးချုံရေးနှင့်အချိန်မရွေးဖြစ်ပေါ်လာနိုင်တဲ့စစ်ကောင်စီရဲ့တံပြန်ထိုးစစ်အတွက်ပြင်ဆင်မှုများလှုံ့ဆော်နေရခြင်းဖြစ်ပါသောကြောင့်ယခုကာလကိုရှုပ်ထွေးသောကာလအဖြစ်သတ်မှတ်နိုင်ပြီးတော့မိဘဒေါ်လန်ဤတပ်ဖွဲ့များအနေဖြင့်စီအသည့်စီတတိမပေါ်ရော်ပဲမိမိတို့နဲ့ဟန်ချက်ညီညီပူးပေါင်းဆောင်ရွက်မှုများလှုံ့ဆော်ကြပါရန်တိုက်တွန်းအပ်ပါတယ်လို့ဖော်ပြထားပါတယ်။ဒါအပြင်စစ်ကောင်စီဟာပြည်သူကိုပစ်မှတ်ထားပြီးတော့လေကြောင်းတိုက်ခိုက်မှုများလက်နက်ကြီးပစ်ခတ်မှုများပြုလုပ်ပြီးတော့စစ်ရာဇဝတ်မှုများပေါ်ပေါ်ထင်ထင်ကျူးလွန်နေခြင်းဖြစ်တာကြောင့်လက်နက်ကင်ဆောင်ထားတဲ့ဒေါ်လန်ဤတပ်ဖွဲ့များအနေဖြင့်ပြည်သူလူထုဝန်ထုပ်ဝန်ပိုးဖြစ်စေမဲ့လှုပ်ရက်များနဲ့ပြည်သူကိုမျက်နှာမူခြင်းမရှိတဲ့လှုပ်ရက်များကိုရှောင်ရှားကြပါရန်နဲ့စင်ကူးမျိုးနယ်ဟာစစ်စင်ရေးလုပ်ငန်းများဖော်ဆောင်နေစေကာလဖြစ်တာကြောင့်မိဘဒေါ်လန်ဤတပ်ဖွဲ့များအနေဖြင့်စစ်စင်ရေးကာလအတွင်းလေးစားလိုက်နာရမယ့်ကျင့်ဝတ်ဆန်နှုံးများနဲ့အညီပြုမူနေထိုင်ပေးကြပါရန်လေးလေးနက်နက်တိုက်တွန်းအပ်ပါကြောင်းထုတ်ပြန်ထားပါရခင်ဗျာ။အခုတင်ပြခဲ့တဲ့စီရေးသတင်းကောင်းနှုတ်ချက်တွေကိုတော့ Radio NUG သတင်းတောက်မင်းတီဟန်မင်းစစ်သွေးနဲ့ကားရှေတို့ကပေးပို့ထားတာဖြစ်ပါရခင်ဗျာ။ Radio NUG သောတာရှင်များရှင်။အခုဆက်လက်ပြီး Radio NUG ရဲ့နောက်ဆုံးရပြည်တွင်းသတင်းများကိုຫນွေဥမိုင်းမှဆက်လက်တင်ဆက်ပေးမှာဖြစ်ပါရရှင်။မင်္ဂလာပါသောရရှင်များရှင်အခုချိန်ကစပြီး Radio NUG ရဲ့မနခင်ပြည်တွင်းသတင်းများကိုတင်ပြပေးပါမယ်ကျွန်မຫນွေဦးမိုင်းပါပြည်အောင်စုဝင်ကြီးဦးအောင်မျိုးမင်းဖိလစ်ပိုင်လူ့အခွင့်အရေးကော်မရှင်နဲ့တွေ့ဆုံ၍အကြံဖက်အစိုးစုပေါ်တွင်နိုင်ငံတကာမှအရေးယူဆောင်ရွက်နေမှုအခြေအနေများဆွေးနွေးခဲ့တဲ့သတင်းကိုတင်ပြပေးသွားပါမယ်ပြည်အောင်စုဝင်ကြီးဦးအောင်မျိုးမင်းဖိလစ်ပိုင်လူ့အခွင့်အရေးကော်မရှင်နဲ့တွေ့ဆုံ၍အကြံဖက်အစိုးစုပေါ်တွင်နိုင်ငံတကာမှအရေးယူဆောင်ရွက်နေမှုအခြေအနေများဆွေးနွေးခဲ့လို့သတင်းရရှိပါတယ်လူ့အခွင့်အရေးဆိုင်ရာပြည်အောင်စုဝင်ကြီးဦးအောင်မျိုးမင်းနဲ့မြန်မာရေးကိုလှုပ်ရှားဆောင်ရွက်နေသည့်မြန်မာနဲ့ဖိလစ်ပင်တက်ကြွလှုပ်ရှားသူများဖွဲ့သည့်ဇူလိုင်လ26ရက်နေ့ကဖိလစ်ပိုင်လူ့အခွင့်အရေးကော်မရှင် Commission on Human Rights Philippines ဥက္ကဋ္ဌဦးဆောင်သောအဖွဲ့နဲ့တွေ့ဆုံရေးဆွေးနွေးခဲ့လို့သိရပါတယ်ဖိလစ်ပိုင်လူ့အခွင့်အရေးကော်မရှင် Commission on Human Rights Philippines ဥက္ကဋ္ဌ Hon Richard P. Palpal လက်ထောက်နဲ့ Commissioner Hon Faida Maniri Dumar Paro နဲ့တွေ့ဆုံဆွေးနွေးရရင်ပြည်တော်စုဝင်ကြီးကအကြံဖက်ဆွေးစုပေါ်တွင်နိုင်ငံတကာမှအရေးယူဆောင်ရွက်နေမှုအခြေအနေများလူ့အခွင့်အရေးချိုးဖောက်မှုများနဲ့ပတ်သက်၍တာဝန်ခံမှုနဲ့သက်ဆိုင်သောလှုပ်ရှားတောင်းဆိုမှုများအခြေအနေနဲ့ဖိလစ်ပိုင်နိုင်ငံနဲ့အစိုးရ၏မြန်မာနိုင်ငံအပေါ်သဘောထားများနဲ့ပတ်သက်၍အပြန်အလှန်မေးမြန်းဆွေးနွေးခဲ့ကြပါတယ်ဖိလစ်ပိုင်လူ့အခွင့်အရေးကော်မရှင်အနေနဲ့မြန်မာရေးတက်ကြွလှုပ်ရှားနေသည့်အဖွဲ့အစည်းများနဲ့ပူးပေါင်းဆောင်ရွက်ကမြန်မာနိုင်ငံ၏လူ့အခွင့်အရေးအခြေအနေကိုပုံမှန်သိရှိနားလည်အောင်ဆောင်ရွက်ပြီးနိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်သွားမည်ဖြစ်ကြောင်းပြောကြားခဲ့ပါတယ်ထို့ပြင်မြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်အနေဖြင့်အကြံဖက်ဆွေးစုကအာနာသိမ့်ရန်ကြိုးပမ်းစဉ်ကစ၍ယခုချိန်ထိအကြံဖက်ဆွေးစု၏လူ့အခွင့်အရေးချိုးဖောက်မှုများကိုထုတ်ဖော်ပြောကြားခြင်းချိုးဖောက်ခံပြည်သူများနဲ့ယက်တီချက်အလင်းမရှိဘဲအကြံဖက်ဆွေးစုဖက်တွင်ယက်တီနေသည့်အခြေအနေများပြည်သူလူထု၏လေးစားယုံကြည်အားကိုးမှုပျောက်ဆုံးနေသည့်အခြေအနေများကိုတက်ရောက်လာသူများကတင်ပြခဲ့ကြပါသည်မြန်မာနိုင်ငံလူ့အခွင့်အရေးကော်မရှင်သည် Paris Muara နှင့်အညီလူ့အခွင့်အရေးချိုးဖောက်မှုများကိုစွန့်စွန့်တမန်တားဆီးခြင်းလူ့အခွင့်အရေးပညာပေးမြင့်တင်ခြင်းလုပ်ငန်းများလှုပ်ဆောင်နိုင်မှုမရှိခြင်းကြောင့်မြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်ပါဝင်နေသည့်ဒေသတွင်းဆိုင်ရာလူ့အခွင့်အရေးဖွဲ့စည်းများတွင်အတိမတ်ပြုတ်ခြင်းမပြုတ်ရန်တောင်းဆိုခဲ့ပါသည်ရှင်ဆလပီဆီအာနာရှင်အဆုံးတက်ရေးစူးစမ်းနေကြတဲ့အင်အားစုတွေကိုအပြစ်တင်အပြစ်မြင်နေတာမျိုးကဖက်ဒရယ်ဒီမိုကရေစီလိုချင်သူတွေဟောက်ရဲလားလို့ချက်သမရနိုင်ငံအယူဂျီကိုစလဲမိခွန်ထုတ်တဲ့သတင်းကိုတင်ပြပါမယ်ဆီအာနာရှင်အဆုံးတက်ရေးစူးစမ်းနေကြတဲ့အင်အားစုတွေကိုအပြစ်တင်အပြစ်မြင်နေတာမျိုးကဖက်ဒရယ်ဒီမိုကရေစီလိုချင်သူတွေဟောက်ရဲလားလို့ချက်သမရနိုင်ငံအယူဂျီကိုစလဲဦးလင်းတန်ကမိခွန်ထုတ်ဆိုလိုက်ပါတယ်ဇူလိုင်28ရက်ဆိုရှယ်မီဒီယာမှာချက်သမရနိုင်ငံအယူဂျီကိုစလဲဦးလင်းတန်ကဆိုထားပါတယ်ပေါင်းချေလာတဲ့ဆိုတော့မြန်မာပြည်အနှံ့ကစစ်ပွဲတွေဟာဘာကြောင့်ဖြစ်ပေါ်လာရသလဲစစ်အာဏာသိမ်းတာလက်မခံလို့မြန်မာနိုင်ငံသားတွေဟာနိုင်ငံရေးအရအစ်င့်မြင့်နဲ့ငိန်ချမ်းစွာတောင်းဆိုခဲ့စဉ်ကစစ်တပ်ကတနက်တွေနဲ့ပြစ်ခတ်တပ်ဖြတ်ခဲ့ရာကခြေရခံခဲ့တာနိုင်ငံသားတွေဟာနောက်ဆုံးမှမလွဲတာမရှောင်တာတော့ပဲမိမိကိုယ်ကိုခုခံကာကွယ်ဖို့တည်ဆည်တဲ့တနက်တွေစစ်လက်နက်တွေကင်ဆောင်ခဲ့ကြရတဲ့စစ်တပ်ကတသက်လုံးလက်နက်အားကိုနဲ့အနိုင်ကျင့်ခဲ့တာတွေဟာမိပြစ်စရာလားစစ်တပ်ကတသက်လုံးမဟုတ်တာလို့ပြီးကတိမတိခဲ့တာတွေကိုဘုံထုတ်
ကပြောဖို့ခြံထားပြီးဆီအာနာရှင်အဆုံးသက်ရေးစ조사နေကြတဲ့အင်အားစုတွေကိုအပြစ်တင်အပြစ်မြင်နေတာမျိုးကဖက်ဒရယ်ဒီမိုကရေစီလူချင်းသူတွေမှာဟုတ်ပါရဲ့လားဆီအာနာတက်စိုးရှည်စေရဲ့အတွက်အင်ဖြစ်ကစားပေးတဲ့အစဉ်ထဲကလားမိမိကိုယ်ကိုမိမိသုံးသက်ကြည့်စီခြင်းနဲ့လို့ဆိုပါတယ်2021ခုနှစ်ဖေဖော်ဝါရီ1ရက်နေ့မှာဆီအုပ်စုကနိုင်ငံတော်အာနာကိုလူယူခဲ့ပြီးနောက်ဆီအာနာရှင်စန့်ကျင်လူထုလှုပ်ရှားမှုနဲ့အတူမျိုးတော်လှန်ရေးကပေါ်ပေါက်ခဲ့ပါတယ်ရှင်လက်တကားရောက်နေပြီဖြစ်တဲ့ຫນွေဦးအောင်ပွဲအတွက်ဝင်ရောက်ဆွတ်ဖက်နေကြသူတွေပေါ်ပေါက်လာတာတွေ့နေရလို့ဘီလင်းအမတ်ဒေါ်သီရိရန်နာအသည့်ပေးဆိုတဲ့သတင်းကိုဆက်လက်တင်ပြပါမယ်။လက်တကားရောက်နေပြီဖြစ်တဲ့ຫນွေဦးအောင်ပွဲအတွက်ဝင်ရောက်ဆွတ်ဖက်နေကြသူတွေပေါ်ပေါက်လာတာတွေ့နေရလို့ဘီလင်းအမတ်ဒေါ်သီရိရန်နာအသည့်ပေးဆိုလိုက်ပါတယ်။ကျမတို့နိုင်ငံရဲ့လက်တကားရောက်နေပြီဖြစ်တဲ့ຫນွေဦးအောင်ပွဲအတွက်နောက်ဆုံးတိုက်ပွဲကိုတိုင်းသားပြည်သူအားလုံးနဲ့အတူတော်လှန်ရေးအင်အားစုတွေရုန်းကန်ကြိုးစားတိုက်ပွဲဝင်နေကြချိန်မှာမြန်မာပြည်သူလူထုရဲ့ဆန္ဒနဲ့သဘောထားကိုအလေးမထားပြည်သူတော်လှန်ရေးကိုဟိုလိုလှုပ်ပါဒီလိုလှုပ်ပါစသဖြင့်ကြေးဖြတ်ပြီးဝင်ရောက်ဆွတ်ဖက်နေကြသူတွေပေါ်ပေါက်လာတာတွေ့နေရပါတယ်သူတို့ရဲ့အင်အားကိုအသုံးပြုပြီးတော်လှန်ရေးရဲ့အရှိန်ဟုန်ကိုရပ်တန့်စေဖို့နီလန်းပေါင်းစုံနဲ့ဖိအားပေးမှုတွေလည်းရှိနေပါတယ်ဘယ်သူပဲဖြစ်ဖြစ်ဘလောက်အင်အားကြီးကြီးကျမတို့ရဲ့အိမ်ပြန်လမ်းတွေကိုတားဆီးဖို့ကျမတို့ခွင့်မပြုနိုင်ပါဘူးလို့ဆိုထားပါတယ်တိုင်းသားပြည်သူလူထုတရက်လုံးရဲ့စိတ်ဆန္ဒနဲ့ရည်မှန်းချက်မပြည့်မချင်းတော်လှန်ရေးကိုမရပ်တန့်ဘူးဆိုတဲ့ပြစ်သားတဲ့တန်ဋိဌာန်ကိုအားလုံးထပ်မံပြသကြဖို့ဒေါ်သီရိရန်နာကတိုက်တွန်းထားပါတယ်ရှင်Eurosis 2024တွင်အမျိုးသားညီညွတ်ရေးအစိုးရပြည်ထောင်နိုင်ငံဆိုင်ရာကိုယ်စားလှယ်ဒေါ်နန်းစုမုံအောင်ပါဝင်ဆွေးနွေးခဲ့တဲ့တဲ့ရင်ကိုဆက်လက်တင်ပြပါမယ်။ Eurosis 2024တွင်အမျိုးသားညီညွတ်ရေးအစိုးရပြည်ထောင်နိုင်ငံဆိုင်ရာကိုယ်စားလှယ်ဒေါ်နန်းစုမုံအောင်ပါဝင်ဆွေးနွေးခဲ့ပါတယ်။ဇူလိုင်24ရက်အမ်စတာဒမ်တက္ကသိုလ်တွင်ကျင်းပခဲ့တဲ့13ကြိမ်မြောက် Eurosis 2024 Conference တွင်အမျိုးသားညီညွတ်ရေးအစိုးရပြည်ထောင်နိုင်ငံဆိုင်ရာကိုယ်စားလှယ်နန်းစုမုံအောင်ပါဝင်ဆွေးနွေးခဲ့လို့တင်ပြရှိပါတယ်။ Configuration Power, Dynamic and Prospect in Myanmar since the 2021 military coup with a focus on the constitution and democratic state building in Myanmar. ကောင်းစဉ်ဖြစ်ဆွေးနွေးပွဲမှာပါဝင်ခဲ့ပြီးအဆိုပါဆွေးနွေးပွဲဖြစ်မြောက်ရေးအတွက်စီစဉ်ခဲ့သော International Idea အဖွဲ့ကိုကျေးဇူးတင်ရှိရလို့ပြင်သစ်နိုင်ငံ NUG ကိုယ်စားလှယ်ရုံးကပေါ်ပြပါရယ်တက္ကသိုလ်အသီးသီးမှမြန်မာရေးအတွက်လေးလာမှုများပြုလုပ်လျက်ရှိသောသုတေသနပညာရှင်များကိုလည်းကျေးဇူးတင်ကြောင်းဖော်ပြထားပါရယ်ရှင်မြန်မာစီးပွားရေးပိုင် MEB နဲ့မြန်မာရေနံနဲ့တဘွားဝတ်တငွေလုပ်ငန်း MOGE တို့ကိုနိုင်ငံတကာမှအရေးယူတန်ခတ်ပိတ်ဆို့မှုများပြုလို့ရတိုက်တွန်းထားသည့်ပူးတွဲထုတ်ပြန်ချက်ကိုထိုင်းနိုင်ငံပြည်သူ့လွှတ်တော်ဗဟိုဌာနအတနာခန်စာတရားဝင်လက်ခံချင်းဌာန၌အမျိုးသားလုံခြုံရေးထိုင်းနယ်စပ်ရေးရာအမျိုးသားမဟာဗျူဟာနဲ့နိုင်ငံပြုပြင်ပြောင်းလဲရေးကော်မတီဥက္ကဋ္ဌမစ္စတာရန်စီမန်ရ ோம் ထံပေးပို့ခဲ့တဲ့တင်ကိုနောက်ထပ်တင်ပြပေးပါမယ်။မြန်မာစီးပွားရေးပိုင် MEB နဲ့မြန်မာရေနံနဲ့တဘွားဝတ်တငွေလုပ်ငန်းMOGE တို့ကိုနိုင်ငံတကာမှအရေးယူတန်ခတ်ပိတ်ဆို့မှုများပြုလို့ရန်တိုက်တွန်းထားသည့်ဥတွဲထုတ်ပြန်ချက်ကိုထိုင်းနိုင်ငံပြည်သူ့လွှတ်တော်ဗဟိုဌာနအတနာခံစာတရားဝင်လက်ခံချင်းဌာန၌အမျိုးသားလုံခြုံရေးထိုင်းနယ်စပ်ရေးရာအမျိုးသားမဟာဗျူဟာနဲ့နိုင်ငံပြုပြင်ပြောင်းလဲရေးကော်မတီဥက္ကဋ္ဌမစ္စတာရန်စီမန်ရ ோம் ထံပေးပို့ခဲ့ပါတယ်။ဇူလိုင်28ရက်မှာသွေးစွန်ငွေဖြတ်တောက်ရေးလှုပ်ရှားမှုအဖွဲ့ကဖော်ပြပါတယ်။ပြည်တွင်းနဲ့နိုင်ငံတကာရှိအရက်ဖက်အဖွဲ့အစည်း240မှမြန်မာစီးပွားပိုင် MEB နဲ့မြန်မာရေနံနဲ့တဘာဝတံခွေလုပ်ငန်း MOGE တို့ကိုနိုင်ငံတကာမှအရေးယူတန်ခတ်ပိတ်ဆို့မှုများပြုလို့ရန်တိုက်တွန်းထားသည့်ပူးတွဲထုတ်ပြန်ချက်ကို2024ခုနှစ်ဇူလိုင်လ25ရက်ကပေးပို့ခဲ့ရလို့ဖော်ပြပါရယ်အဆိုပါထုတ်ပြန်ချက်စာအားထိုင်းနိုင်ငံပြည်သူ့လွှတ်တော်ဗဟိုဌာနအတနာခံစာတရားဝင်လက်ခံချင်းဌာန၌အမျိုးသားလုံခြုံရေးထိုင်းနယ်စပ်ရေးရာအမျိုးသားမဟာဗျူဟာနဲ့နိုင်ငံပြုပြင်ပြောင်းလဲရေးကော်မတီဥက္ကဋ္ဌမစ္စတာရန်စီမန်ရ ோம் ထံ Military Alliance Thailand နဲ့ Thailand for Burma Network ကိုစာပြု Mrs.နေချရန်ရက်ဝန်ရစ်မာပေးပို့ခဲ့ပါရယ်အဆိုပါပေးပို့စာရင်မြန်မာစီးပွားပိုင် MEB နဲ့မြန်မာရေနံနဲ့တဘာဝတံခွေလုပ်ငန်း MOGE တို့အပေါ်နိုင်ငံတကာမှတန်ကပ်ပိတ်ဆို့မှုများကိုထောက်ပံ့ပေးရန်နဲ့ထိုင်းအစိုးရကိုနိုင်ငံတကာဖွဲ့စည်းများနဲ့မြန်မာနိုင်ငံရှိအရက်ဖက်အဖွဲ့စည်းများ240ရို့ထံမှတောင်းဆိုချက်များကိုထောက်ခံပေးရန်တောင်းဆိုထားခြင်းဖြစ်တယ်လို့သိရပါတယ်ရှင်ညောင်လေးပင်ခရိုင်အတွင်းရှိရေဘေးတင်ဒေသခံပြည်သူလူထုများအတွက်အရေးပေါ်လူသားချင်းစာနာထောက်ထားမှုဆိုင်ရာကူညီများလိုအပ်လျက်ရှိတဲ့တင်းကိုနောက်ထပ်တင်ပြပါမယ်။ခေယူကရင်အမျိုးသားအစည်းအရုံးကော်တူးလေအုပ်ချုပ်နယ်မြေညောင်လေးပင်ခရိုင်နေရာနှံ့ပြားတွင်မိုးများအဆက်မပြတ်ရွာသွန်းမှုကြောင့်ရေကြီးရေရှမ်းမှုများဖြစ်ပေါ်လျက်ရှိပြီးဒေသခံပြည်သူလူထုများအနေဖြင့်ဘေးလွတ်ရာသို့တိတ်ရှောင်နေထိုင်နေကြရကနေရာအနှံ့ပြားတွင်ရေများအဆက်မပြတ်မြင့်တက်လာခြင်းကြောင့်အရေးပေါ်လူသားချင်းစာနာထောက်ထားမှုဆိုင်ရာကူညီများဖြစ်သည့်အခြေခံ
န်စားနေရခါစေဝါနဲ့နေထိုင်ရမိုးကများအရေးပေါ်လွှဲလှည့်ရှိကြောင်းခေယူဘဟုကသတင်းထုတ်ပြန်ပါတယ်။လက်ရှိချိန်ထိကောက်ခံရရှိသောစည်ရင်များအရာမိုးမြို့နယ်အတွင်း၌တခေါ်ပွားဝေဆွဲဝဲကြီးလူအားနတ်နမိတ်မိတ်တလင်းအုံချစ်ကုန်းရေတွင်ကုန်းတမခေါ်ဟောခုတ်ကောကျေးရွာများစောထီမြို့နယ်တွင်ပြင်ရင်ဝိုင်ကျွန်းအော့ဖလာထမင်းယုံအင်းကနီကြောက်တန်းစုံကုန်းစုံတွဲကျေးရွာများနဲ့လေတို့မြို့နယ်တွင်၌အတဲကောဘောကထာကိုသာစေမပီကြီးမပီလေငဖေအင်းကျေးရွာတို့တွင်ရေကြီးရေရှမ်းမှုများဖြစ်ပေါ်လျက်ရှိပြီးလမ်းပန်းဆက်သွယ်မှုခက်ခဲကြောင်းစည်ရည်အတီကြကောက်ခံနိုင်ရန်ခက်ခဲလျက်ရှိလို့သိရပါတယ်။ရေကြီးရေရှမ်းမှုများကြောင့်ပြည်သူလူထုများစိုက်ပျိုးထားသောလေယာဉ်များလမ်းတရာများပြည်သူလူထုပိုင်ဆိုင်သောပစ္စည်းဥစ္စာများမှပစ္စည်းဆုံးရှုံးခဲ့ကြရသည့်ပြင်စောထီမြို့နယ်လေဝါကျေးရွာတွင်၌လည်းလေပြင်းမုန်တိုင်းတိုက်ခိုက်မှုကြောင့်ပြည်သူလူထုပိုင်နေအိမ်အမြောက်များထိခိုက်ပျက်စီးခဲ့ရကြောင်းထုတ်ပြန်ထားပါတယ်ရှင်။မလေးမြို့ပြပျောက်ကြားတပ်ဖွဲ့အတွက်သိန်း20ချက်ကိုဆရာတော်မင်းသူညဗုဒ္ဓတက္ကသိုလ်နဲ့ဒကာမများကထောက်ပံ့လှူဒါန်းပေးခဲ့တဲ့တဲ့ကိုဆက်လက်တင်ပြပါမယ်။မလေးမြို့ပြပျောက်ကြားတပ်ဖွဲ့အတွက်သိန်း20ချက်ကိုဆရာတော်မင်းသူညဗုဒ္ဓတက္ကသိုလ်နဲ့ဒကာမများကထောက်ပံ့လှူဒါန်းပေးခဲ့ပါတယ်။ဇူလိုင်28ရက်မှာဆရာတော်မင်းသူညဗုဒ္ဓတက္ကသိုလ်ကအသိပေးမိန့်ကြားထားပါတယ်။မိတ်ဆွေများအားလုံးမင်္ဂလာပါ။မလေးမြို့ပြပျောက်ကြားတပ်ဖွဲ့အတွက်သိန်း20ချက်ကိုထောက်ပံ့လှူဒါန်းပေးခဲ့ပါတယ်လို့မိန့်ပါတယ်။ဆရာတော်လှူဒါန်းမှုအားကာကွယ်ဝင်ကြီးလက်မှတ်ထိုးကဂုံပြုတ်မှတ်တမ်းလွှာပြန်လည်ပေးပို့ခဲ့ပါရရှင်။အခုတင်ပြခဲ့တဲ့သတင်းတွေကိုတော့ Radio UNG တင်ထောက်မင်းတီဟာမင်းစစ်သွင်းနဲ့ခတ်ရှဲတို့ကပေးပို့ထားတာဖြစ်ပါရရှင်။ခုဆက်လက်ပြီးတော်လိုင်းဤကဗျာအစီအစဉ်အနေနဲ့ຫນွေဦးရေးသားထားတဲ့ရတော်တရားနှစ်အတူဆိုတဲ့ကဗျာကိုလွတ်လပ်ຫນွေဦးမှခန်းစားတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ရတော်တရားနှစ်အတူအပြင်းမမိုးကဒစိမ့်စိတ်ရွာနေတယ်ရာဒီဥတုကအေးတသိမ့်သိမ့်ရယ်ဒါပေမဲ့ရင်ထဲမှာနှူလေကောင်အပူကဆယ်နှွေကဲချော်ရီဘူးမြစ်ထဲလက်ပစ်ကူးရတယ်လို့အင်းအားကုန်ခန်းလိုက်ပုဂ္ဂိုလ်ကမန်ထက်အာသစ်လောင်းလိုက်နဲ့စိုးထိတ်တူးတိတ်ငုံမိတယ်တစ္ဆာရှာဖို့မြင်းစီထွက်တဲ့သူတို့ခရီးမျက်ရည်မိုးတွေရွာလို့လွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ကတိတ်တထရင်တဲ့ငါဝင်ကြည့်ဘူးတယ်တိတ်တထကငါ့ကိုတွတ်တူလေးပြောတယ်မြို့ရွာចောင်းကံတွေကိုအာနာအတွက်သူမီးမရှို့ခြင်းဘူးတဲ့ပြည်သူတို့ရဲ့သွေးတွေနဲ့ထုံမွှန်းထားတဲ့ထီနန်းကိုမစင်ထက်သူယွန်ရှာတယ်ယာဟုလာကိုထွေးပွေထားတဲ့ရတော်တရားရင်ထဲလဲငါဝင်ကြည့်ဘူးတယ်ရတော်တရားနဲ့အတူလဲငါငိုကြွေးခဲ့ဘူးတယ်ဖခင်ပျောက်ရှာတဲ့ယာဟုလာလေးရဲ့မြို့ဝန်းကမြေကြီးစားကိုလဲငါမကြည့်ဝင်ခဲ့ဘူးသူရဲ့ကောင်းသူရဲ့ဂုံကိုငါမြစ်ရီစားနဲ့သေးသိမ့်အောင်မပြုတ်ဝင်ခဲ့ပါဘူးခိတ္တရတော်တရားတို့ရေခိတ္တရာဟုလာလေးတို့ရေခိတ္တမဒီဒေဝီတို့ရေလင်ပြောက်အဖပြောက်အမေပြောက်သားပြောက်သမီးပြောက်ဖက်စစ်ခစ်ကြီးကိုမြစ်ရီစားများနဲ့မုန်းခွင့်နာခွင့်ခွင့်မလွတ်ခွင့်ပြုကြပါအခုတော့မိကုံငွေတွေဦးနေတဲ့မြို့ရွာအတိုက်ညုံတွေကြားငါတို့အားလုံးဟာရတော်တရားနဲ့အတူယာဟုလာတို့နဲ့အတူပေါ့အခုဆက်လက်ပြီးရေဒီယို UNG ရဲ့တိုင်းသားဘာသာစကားအစီအစဉ်အနေနဲ့ချူချင်းဘာသာစကားခွဲတစ်ခုဖြစ်တဲ့မွန်ဘာသာစကားဖြင့်တင်ထုတ်လွှင့်မှုအစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီအစီအစဉ်ကို Radio UNG နဲ့ချူချင်းဘာသာစကားထုတ်လွှင့်မှုအဖွဲ့တို့ကပူးပေါင်းထုတ်လွှင့်တာဖြစ်ပါတယ်ရှင်။ခွေးနာတူနမရိုင်နော်အတူငယ်ခခုမထရမ်ဂူလမ်ဂူလစ်ဖီမြကျချဂူလစ်ရှင်ဟုံထူရီမိငါဘခာနီအတူငယ်ထူရီလေကျူကမ်ပလန်မောင်ရောယူ
putting to my CTF completer. Say, can do your CTMB KGMO. Today, I'm not going to do a couple of movies on the CTF no capsi. Angry Siam Dia Wenchik do, Dr. Wen Sung Tang. Hakaya Rona of KGMO. In my opinion. Today, I'm not going to do you. Tandra Mangroya Angry Sila Bolimunga to my say, can do your CTM Bilbakrini. Angry Sung Vai, me on high, Shambu Boya. Amunda Amuno, unbeatable, do it. A shinkan on me, my bad, of the name. Gamble Marunga, Blimbum to my say, can do your CTM Bilokija, CTF Gamble no, Mjakia, Glitter Hum to Shogini. Paling bumbungka tu taja, cuma leju BE63 cuma kengluh tumki pon. CTM bilau kijia CTF kambale dengan orang cuanshona opkini. Kyoko hakamangro paling bumbri omna CTF la sending bumbno kapsi. Akana konghumri esokan leju anggrisiam dia wenjik tu Dr. Wen Sung Tang. Hakamangro sini paling bumbri no kodimri waya ngayna nemi biwai tukai jia brinna opkini. Haka paling bumbungka Kyangsa Kruki Beta Dumdubagi, CTF no, I'm taught to bana, Konghumbri Shosi, Zine, Junabrina Gakini, Bribrigam Gakyaku, Kongayang Dotunga, Chenangong Siku Ganga, Angbumla CTF Hakano, Hakamaro of Gabling Boom Imleju, Luciune, Mekanagum, Baling Boom Amisha Sine, Kanguri Pemirana of Gija, Tuanchona of Guinea, Tandla Maronga, Angusilla, Bling Duman, Saint Kangurian, CTM Bilokija, CTF Tandlang of Bedkini. Julem kya kham glim ha koi dunga ME2 G3 jitia khenglung phala khrikibling ha jitia hirion chinleng kongsi ku kang lo ne CTMB lo cha britkini ajuna khyaw su ri phole ju ngui dum kam hakip ji peune imri se mom na vaya amsena thwa mitina op ki gp CTF thanglang no apena op kini angrisuya shangbu bai umnyisuya bilo vai ri avan angrisu vai me ong thai no Lucky Gia, Angusi Dunganom, Gakam, Glirium, Tunshalokni, Umyasu Liju, Rone, Kessi, Bilovaya Mong Nam Religio, Dubay, Angusum by me on Hang Dungano, Ganane, Abina of Kajia, Brenlock Grini, Angusu by me on Hang Shampu by Gelok Kajia, Kogum Shamkulam Gliri, Anudunga, Jabanko, Mtu, Dumadung, Amaruna, Omamaya, Adubay, Kogum Ula, Kyakrulho, Shos Liju, Angusum by Nimako Shambu Boy, a gallo gakni. A shina angrisung by me online ju a kogum, true gibli crit. A benaga dubway, kogum pramkulam gulik chi, julem gakya, gang bripao, nimako ya, acting president, Shambu Boya. A la kyak gimo, niam tedrine, a dumway, tuminga liju shimung gakani. Nimako grunla kyokun of gak kyuza kyamiban, a yer tisina, ungaina ri argue my name, nebum kut namjang no sajia, shingan of brentuni. Nuba phina ban dai nyom ba kokum tung si mba kho yung kheng luk poi ri phua khyang ak dum asna alim na opkini lem mind sla kek sak thi gya kheng lung ri le ju ang lung ka dang u ne ang sho ak dum okulum akhang ambut jia amin khrana opkini lem mind sla kheng luk poi ri le ju Ajao, Aming Dunka Nang Mana, Amun Ryung, Aduk Bakshu, Aming Dunka Naga, Amun Ryung, Huning Ne, Ajun Ria, Hunung, Rog Agyagung, Kang Luk Boy Riju, Aya Kyauno Jia, Ngai Na Wai Tukani, Keksak Tigia, Kang Luk Boy Rila, Lem Mansuri, Yap Na, Ruru Na, Sungon, Dau Na, Miom Kinari, Kabi Vai, Nguvaya Akduma, Kek Te Une, Kang Ri, Amilin Vai, Aminun amai vaya kyak sak hingini nanga omna ka beyunga ngo vaya achun mai mai ri nhu akya kung ahi khyanga nam thin du vai chuna ga gene nanga phophing o vai ka kya khang le ju baina tuma bine achuna mong lam ri mzi kya ang buma nam thin vai di gane ga ro di nya ne be radio ngg ye a season ni go khitta yanar lai ba me shin nyama san no chein manat 7 nai khwe ne nya 7 nai khwe a chein ni ma ပြန်လည်ဆုံးပြကြပါစို့ Radio NRG ကိုမနက်ပိုင်း၈နာရီခွဲမှာလိုင်းတူ16မီတာ 17.89 MHz ညပိုင်း၈နာရီခွဲမှာလိုင်းတူ25မီတာ 17.64 MHz တို့မှာဓာတ်ရိုက်ဖမ်းလို့နိုင်စေပါပြီ
မြန်မာနိုင်ငံသူနိုင်ငံသားတွေကိုစိတ်နှဖျားစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ Radio NUG အဖွဲ့သူဖွဲ့သားတွေကဆုတောင်းနေတာပေါ့ပါလာပါရှင်။မြေသားမြေမျိုးရဲ့အစိုးရရဲ့စက်တွေရဲ့တရင်အချက်အလက်တွေလူပညာဝန်ကြီးဌာနကထုတ်လင်းနေတဲ့ Radio NUG ဖြစ်ပါတယ်။ San Francisco Bay Area အခြေစိုက်မြန်မာမိသားစုတွေနဲ့နိုင်ငံတကာကစေတနာရှင်လို့အားပေးနေတဲ့ Radio NUG ဖြစ်ပါတယ်။အရေးတော်ပုံအောင်ရမြန်မာ